အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့မြန်မာပလက်ဖောင်းမီဒီယာကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကနေပြီးတော့ကောင်းစီနယ်မြေအတွင်းနဲ့အနီးနားမှာရှိတဲ့သွားကျင်စရာနေရာတွေကိုရှာဖွေရိုက်ကူးတင်ဆက်ပေးနေတာဆိုရင်အတော်ကလေးဆုံးသလောက်ဖြစ်နေပါပြီဒါပေမဲ့လည်းဒီနေ့မှာတော့ကျွန်တော်ကလူငယ်ဖွံ့ဖြိုးရေးပရဟိတဂေဟာတစ်ခုအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြတ်စုမွန်လူငယ်ဖွံ့ဖြိုးရေးပရဟိတဂေဟာဟာဆိုရင်တီထောင်ထားတဲ့နှစ်ပေါင်းအပြင်လည်းနှစ်ပေါင်း30နီးပါးရှိနေပြီဖြစ်ပါတယ်ဒါပေမဲ့လည်းလက်ရှိအချိန်ထိအလူရှင်ကြီးကြီးမားမားမရှိသေးပဲတတ်နိုင်သလောက်ပမာဏနဲ့တတ်နိုင်သလောက်ခလေးဥယေကိုသာလက်ခံထိမ့်သိမ်းပေးထားတာဖြစ်ပါတယ်။ဟိုဒီပရိုက်တာကိုဆရာတော်ကြီးပြန်လုံတော်မလားဒီ1983ခုဝါကောင်းလာဇန်6ရက်နေ့အဲ့ဒီပြန်လုံတော်မူတော့အခုဆက်လက်ဦးစီးပြီးတော့ထက်လက်ထိမ့်သိမ်းထားတာပေါ့။အခုလောလောဆယ်တော့အင်အားနည်းသေးတယ်လို့ပြောမှာပေါ့ဆရာတော်ကြီးလက်ထက်လောက်တော့မရှိသေးဘူးဆရာတော်တက်ကတော့တရားကြောတယ်။ဟိုဦးစီးလက်ထက်မှာတော့ဒီလက်ရှိကြောင်းအမကြောင်းအိတ်ကြောင်းစားတော့နည်းသေးတယ်ဒီအဝေးထောက်တွေလည်းရှိတော့ရှိရပါကြောင်းအိတ်ကြောင်းစားတော့ခုလောဆယ်လက်ရှိ60ကျော်90နီးပါးပေါ့ရှိပါခလေးကိုကိုကျွေးမွေးနိုင်တဲ့လောက်လေးပဲကိုထိမ့်သိမ့်ထားတာဟိုဘယ်လိုပြောမုံဆိုတော့ပရာဟိတချင်းတချို့တော့တူရင်တူလိမ့်မယ်ပေါ့ဦးဇင်းတို့ကြောင့်ဒီကျွေးမွေးနိုင်တဲ့အင်အားကိုကြည့်ပြီးတော့ခဲဆောက်ရှောက်ထိမ့်သိမ့်ရတာဆိုတော့ဒီအများသောအဖြစ်ဦးဇင်းကဘေးမှလည်းထွက်ပြီးအလှမခံဘူးတိုးချက်ကြောင်းဆောင်အစ်စ်တခုကိုတီဆော့လူတန်းမှုအဖြစ်တရုတ်နိုင်ငံသားစီးပွားရေးလုပ်ငန်းရှင်တဦးကလူတန်းမှုပြုခဲ့တယ်လို့အခြားအဆောင်တွေကိုတော့ကိုထူကိုထဆောက်လုံနေတယ်လို့ဆရာတော်ဦးတူရီယာကမိန့်ကြားပါတယ်ရခင်မူလားဆရာတော်ဖျားကြီးလက်ထက်ကလေးကနွမ်းနွမ်းပါပါသာပရာဟိတာဆောင်ရွက်ခဲ့တာဖြစ်ပြီးအခုချိန်ထိလည်းဖူးလုံယုံအဆင့်သာရှိနေတာဖြစ်တယ်လို့ကလေးတွေအတွက်ကြောင်းသုံးပစ္စည်းတွေနဲ့ကြောင်းဝတ်စုံလိုအပ်မှုတွေရှိနေတယ်လို့ဆရာတော်ကမိန့်ပါတယ်ပွင့်လင်းရသည့်ပုံစံမျိုးပေါ့အကြမ်းဖြစ်လာမှကုသိုလ်ရှင်လေးတွေပေါ်လာမှဆံမဝဲရဆံစီမဝဲရတော့ပေါ့ဒီကြံတဲ့ဥစ္စာတော့ဒီဟင်းချက်ဆရာပါညာတော့ကြောင်းဝိုင်းထဲမှာစိုက်ထားတဲ့လျှောက်သီးတက်မြတ်သည့်ဒီရှင်မောင်ရဲ့ဘင်းချက်ဆရာလေးတွေငါပြောသည့်အဲ့ဒါလေးတွေကိုပို့ရင်ရောင်းချတယ်မပို့လို့ရှင်တော့ဒီကလေးတွေလျှောက်သီးရတော့ကလေးတွေစားဖို့ရတယ်နောက်ဒီလာဘယ်လိုပြောမလဲဆိုတော့ဒီပို့ရှင်တဲ့ဥစ္စာကိုရောင်းပြီးတော့ဟင်းဒီဟင်းရွက်အသားငါအလိုပြန်ဝယ်တယ်ပေါ့ဆက်လက်လည်းတီထောင်ဖို့ဦးဇင်းသာဆက်လက်လည်းကြိုးပမ်းနေ ਉ မှာပေါ့မပြက်ပြားသွားအောင်တခုလက်ရှိကျောင်းမှာရှိတဲ့ကလေးတွေကတော့မုံဘိုးအနေနဲ့တော့ဝတ္ထုငွေမပေးနိုင်ဘူးဒီတခါကြီးတို့မြင်တဲ့အချိန်ကျောင်းကထွက်တဲ့ငပြောသီးလေးတွေအနောက်ကုသိုလ်ရှင်ကလှူထားခဲ့တဲ့မုံလေးတွေအဲ့အလားလေးပဲကျွေးနိုင်နေတယ်ပေါ့ထမင်းကတော့တစ်နေ့သုံးနှစ်ပုံမှန်ပဲကျွေးနေရတယ်ဒီကလေးတွေရဲ့စားဝတ်အဝတ်အစားလေးကြတော့နည်းနည်းအခက်ခဲရှိတာပေါ့အလုံးဆိုတော့ဟိုသူတို့တက္ကະကမတွေရဲ့လှူဒန်းမှုအားကြတော့အဝတ်အစားရှိတော့ရှိတယ်အဲတချို့ကလေးကြောင်လည်းတန်တယ်တချို့ကလေးကြောင်လည်းမတန်ဘူးအဲတခါကျရင်တော့ဒီဟိုအဖြူစိမ့်တို့ပါလို့ဆိုရင်တော့ဝယ်ပြရတယ်ရိုးရိုးဝတ်စားတော့ကိုကျောင်းနေကျောင်းဝတ်စားတော့ဟိုဖြစ်တယ်လို့လေးပေါ့အဖြူစိမ့်နဲ့ပဲနည်းနည်းအခက်အခဲဖြစ်သွားပေါ့ကျန်တဲ့ဥစားတော့အခက်အခဲတိတ်ရှိပါတကယ်လို့များကုသိုလ်ယူလှူဒန်းမှုပြုကျင်နေဆိုရင်နေပြီးတော့ကောင်းစီနေမြေပြင်းမနာမြို့နယ်ရန်ကုန်မန္တလေးလမ်းဟောင်းဘေးပျော့စိတ်ကုန်းကြေးရွာဆိုင်းဘုတ်ကနေဝင်သွားမယ်ဆိုရင်တဲ့လေးလုံးကြေးရွာကိုရောက်ရှိမှာဖြစ်ပြီးတော့လိုအပ်တာတွေကိုလူတန်းနိုင်မှာပဲဖြစ်ပါတယ်။ဘေးကနေကုသိုလ်ရှင်တွေကနေကုသိုလ်ပြုကျင်နေဆိုရင်ဒီကလေးတွေကျွေးမွေးမွေးတဲ့အာယုံစွမ်းဆိုလို့ရှိရင်ပေါ့ဒီအုံနှုတ်ခောက်ဆွဲလို့ဆိုရင်ဦးဇင်းကတသိန်းလောက်နဲ့လက်ခံထား။နေဆိုလို့ရှိရင်စွမ်းဟင်းဆိုရင်နှစ်သိန်းနဲ့အမျိုးအမေရတာနှစ်မျိုးပေါ့အသားငါနှစ်မျိုးပေါ့ကျန်တဲ့ဥစားတော့တိုလီမုတ်ဆာနဲ့ရင်၄-၅ခွက်လောက်နဲ့ပေါ့အဲ့လိုကျွေးတယ်လက်တကယ်လို့လှူကျင်တဲ့ပုံကူများရှိလို့ရှိရင်ဒီပရာဟိတအကြောင်းကိုပြမနာမြို့ပေါ်လာမယ်ဆိုလို့ရှိရင်လည်းဒါမြေပုံတွေကရှာရင်လာလမလာရင်ဆိုရင်ဒီဦးဇင်းတို့အမှတ်နှစ်ကျောင်းအနောက်ဘက်လမ်းနေပြီးတော့ဒီကိုလာလို့ရတဲ့ဆွဲကြောင်းမြို့ဆောင်လမ်းအနေနဲ့အောင်ကြီးကြီးစီပန်းအနောက်ဘက်မှာနေတခါတည်းဝင်လာလို့ရတဲ့ဆွဲကြောင်းလှူမယ်ဆိုလို့ရှိရင်လည်းအများအားဖြင့်ကြိုးဆိုနေပါတယ်ဆိုတဲ့အကြောင်းပြောချင်ပါတယ်ဒါအပြင်မျက်စုမွန်ပရိုက်တာဂီဟာအနေနဲ့ကျောင်းမှာသာလာရောက်လူတန်းတာကိုလက်ခံတာဖြစ်ပြီးပြင်ပမှာအလူခံခွင့်မပြုထားသလိုနာမည်အသုံးပြုပြီးလာရောက်လူခံရင်လည်းတိုင်ကြားနိုင်ကြောင်းဆရာတော်ကမိန့်ကြားပါတယ်။လက်ရှိမှာတော့ပရိတဂေဟာမှာမိန်းကလေး20ယောက်ျားလေး50ဦးရှိနေပြီးရခင်ရှိပြီသားတိုင်းရင်းသားကလေးတွေကတော့သူတို့ရဲ့ဌာနေကိုကိုဗစ်ကြောင့်ပြန်သွားခဲ့တာဖြစ်ပြီးလက်ရှိအချိန်မှာတော့အချိန်ဒီအကြောင်းကြောင့်ပြန်မလာနိုင်သေးဘူးလို့ဆရာတော်ကမိန့်ပါတယ်။ဒီတော့ပရိသတ်တွေအနေနဲ့လိုအပ်နေတဲ့နေရာတွေကိုလှူဒန်းလိုတယ်ဆိုရင်တော့တွားရောက်လေ့လာနိုင်ဖို့တင်ဆက်လိုက်တာဖြစ်ပါတယ်။အားလုံးပဲငြိမ်းချမ်းကြပါစေခင်ဗျာ။